Okay ကျွန်တော်ဒီနေ့တင်ပြပေးမယ်ခေါင်းစဉ်ရတော့ဗောနော်ပထမအခန်းတော့ကျွန်တော်တို့ logical operator ရယ် logical value ရယ် logical expression တွေအကြောင်းကျွန်တော်ဆွေးနွေးသွားတယ်ကျွန်တော်ဒီတစ်ခါကျတော့နောက်ဆုံးကျန်တဲ့ logical function လေးတွေအကြောင်းဆွေးနွေးမယ်logical function ဘာကြောင့်လောက်တာလဲကျွန်တော်ဒါလေးကနေကျကျွန်တော်နမူနာလုပ်တဲ့ table လေးဆွဲထားတယ်ဒီမှာကျွန်တော်တို့ logical expression ဆိုတဲ့ဥစ္စာကပြီးခဲ့တဲ့ဘက် greater than တွေ less than equal တွေနဲ့တွားတာကျွန်တော်တို့ကအဲ့ဒီမှာဒီ table မှာဒါက column 1ကလူနာမည်သူက column 2ကအသက်ပေါ့နော်နောက်ပြီးတော့ဒီက lane ပေါ့နော်ကျွန်တော်တို့3ခုထည့်ထားတယ်အဲ့ထဲမှာသူကကျွန်တော်တို့အဖြေလိုချင်တာကဘာလဲဆိုယောက်ျား main ကလေး female ဖြစ်မဖြစ်ကျွန်တော်တို့စစ်လို့ရတယ်အဲ့ဒါအရင် expression နဲ့စစ်လို့ရတယ်ဘယ်လိုစစ်လဲဆိုတော့ကျွန်တော်တို့ဒီမှာC2 က main ကလေးဖြစ်သလားဆိုတော့ equal female female ဖြစ်သလားတရားဆို C2 က equal female လို့ပြောလိုက်လို့ရှိရင်ကျွန်တော်ဒါဒီ expression တိုင်းမှန်သလားဆိုတော့အဖြေရပါလားမမှန် false ထွက်မယ် field ဆွဲလိုက် C2 က relative cell reference ဖြစ်တဲ့နောက်အကွက်ရောက်ရင် C3 C4 C5 နဲ့ဆက်ပြီးလုပ်သွားမယ်ဒီကောင်ကတော့ကျွန်တော် constant အနေနဲ့ထည့်ထားတာနောက်လို့ဆိုတော့ကျွန်တော် female နဲ့ပဲတိုက်စစ်သွားမယ် C2 နဲ့ female C3 female အဲ့လေးတွေစစ်သွားလိုက်တော့ကျွန်တော်ဒါ female ဖြစ်ကြောင်းကျွန်တော်ရတယ်ဒါပေမဲ့နောက်တစ်ခုပေါ့နော်ဒါကိုပြန်ဖြတ်လိုက်ပြီးတော့နောက်တစ်ခု enter 25ဟုတ်လားဆိုတော့ကျွန်တော်ရှာမယ်ဆိုရင် B2 ကိုကျွန်တော် less than 25ဒါအရင် expression ပဲဒါက expression တစ်ခုဒီတိုင်းဆွဲချလိုက်25 out enter 25ဟုတ်တယ်ဆိုရင် true လို့ထွက်မယ်မဟုတ်ဘူးဆိုရင် false လို့ထွက်မယ်ဒါပေမဲ့ကျွန်တော်တို့လိုချင်တာ expression နှစ်ခုကိုတွဲရတော့မယ်ဆိုတော့အခုဘာလို့ကျတော့ main ကလေးလဲဒီတယောက်ကအခုနံပါတ်ဒီအောင်ဆိုတဲ့ဥစ္စာ main ကလေးလဲဖြစ်ရမယ် under 25အသက်ကလည်း25နှစ်ယောက်ဖြစ်လို့ရှိရင်အဲ့ဒါဆိုလို့ရှိရင် true လို့ပြောမယ်ဒီခေါင်းစဉ်တိုင်းပေါ့နော် under female under 25 home ဟုတ်စစ်မယ်အဲ့ဒါဆိုလို့ရှိရင် expression ကကျွန်တော် value တစ်ခုတည်း expression ဆိုတာတစ်ခုတည်းပဲဘယ်နဲ့ညာနဲ့ပေါ့နော်နှိုင်းရှင်ပြီးတော့တိဆောက်ပြီးတော့ true false ထွက်အောင်လုပ်တာဒါပေမဲ့တစ်ခုထပ်ပို့လာတဲ့ expression တွေကိုပေါင်းဆက်မယ်ဆိုရင်ကျွန်တော်တို့ဒီဥစ္စာတွေသိဖို့လိုတယ် function တွေသုံးဖို့လိုလာတာเนาะအဲ့တော့ function သုံးတယ်ဆိုတော့ကျွန်တော်တို့ကဒီမှာ the function that is return the logical value ကိုထုတ်ပေးနိုင်တဲ့ function တွေအခြေခံ function ကတော့ဒီကောင်လေးတွေပေါ့နော်နောက်တခြားကျွန်တော်တို့ exact တို့เนาะကျွန်တော်တို့ is logical တို့ဘာလို့ဟာမျိုးတွေအများကြီးရှိပါတယ်ဒါတော့ကျွန်တော်အခုလောလောဆယ်သွားဖို့အတွက်လိုအပ်တဲ့လောက်ပေါ့နော်ဟိုစပြီးတော့ခင်းတဲ့သဘောပဲဟုတ်ကဲ့အဲ့လိုဆိုတော့ကျွန်တော် n ဆိုတဲ့ function ကတော့အဲ့ထဲမှာပါတဲ့ argument တွေအကုန်လုံးမှန်မှာ multiplication လုပ်တာဒီကောင်ကလည်း1ဖြစ်မယ်ဒီကောင်ကလည်း1ဖြစ်မယ်1ဆိုတော့1အကုန်လုံးမှန်တယ်ဆိုရင် n ဆိုတဲ့အဓိပ္ပာယ်ကတော့အမြောက်နဲ့သွားတာပေါ့နော် multiplication လုပ်တာအရင်ကလုပ်သလိုပဲအမြောက်နဲ့လုပ်သလိုပဲဟုတ်ကဲ့ကျွန်တော်တို့ဒီမှာညီမချင်းပေါ့နော်ကျွန်တော် ANDN ဒါကိုသုံးတယ် n ဆိုတာကဒါရဲ့ argument တွေကျွန်တော်တို့မှာ logical expression မှာ logical 1 logical 2ဆိုရှိတယ် expression တွေတစ်ခုတစ်ခု comma ခံရေးသွားလို့ရတယ်ဘယ်လောက်ရေးလို့ရလဲဆိုတော့ကျွန်တော်ကြိုက်လို့ပါတတ်မှတ်ထားတာမရှိပါဘူးเนาะမရှိတဲ့အတွက်ကိုလိုတလောက်ထည့်လို့ရတယ်အဲ့ expression တွေအကုန်မှန်မှ true ထွက်မယ်တစ်ခုမှားတာနဲ့အကုန်လုံး false ဖြစ်သွားမယ်အဲ့လိုမျိုးသွားတာပါအခု female ဖြစ်စစ်တာကတော့ C2 ကကျွန်တော် female female ဆိုတာ expression တစ်ခုနောက် expression တစ်ခု comma ခံပြီးတော့ထည့်ရတယ် B2 ကကျွန်တော် less than 25 25တော့ဂွင်းပိတ်လိုက်တယ်ဒါနှစ်ခုတည်းမလို့နောက်တစ်ခုလိုချင်သေးတယ်နောက် expression တစ်ခုထည့်ဖို့လို့ comma ခံထည့်ရေးသွားလို့ရတယ်ဒါဆိုရင်ဒါကျွန်တော် enter ခေါက်လိုက်လို့ရှိရင်ဒီကောင်က expression ကမှန်သလားမမှန်ဘူးဒီ expression မှန်သလားမှန်တယ်အဲနှစ်ခုလုံးမမှန်တဲ့အတွက် false လို့ဖြစ်ထွက်တယ်အဲ fail နဲ့ဆွဲလိုက်တယ်ဆိုလို့ရှိရင်တော့ဒီမှာဆိုရင်ဒီကောင်ကကြည့်လိုက် C3 က female ဖြစ်သလားဖြစ်တယ်နော် B2 က25ဖြစ်သလားဖြစ်တယ်အဲ့ဒါဆို enter ခေါက်ရင် true လို့ထွက်တယ်ကျွန်တော် fail နဲ့ဆွဲလိုက်လို့ရှိရင်နောက်ဆုံးဥစ္စာမှာလဲ C6 နဲ့ဆက်တွက်မယ် B6 နဲ့ C6 က female ဖြစ်လားမဖြစ်ဘူးတခုမှားပြီဆိုတော့နောက်တစ်ခုစစ်စရာမလိုတော့ n ကအလိုလျောက် false ဖြစ်သွားမယ်ဒါဒီနည်းနဲ့တွက်တာ n ဆိုတဲ့ဥစ္စာကိုသုံးတာနောက်တစ်ခုထပ်ပြီးတော့ဒီမှာဒီခေါင်းစဉ်လေးကိုကျွန်တော်ရှာကြည့်မယ် between အသက်ပေါ့နော်20နဲ့30ကြားလူတွေကို true လို့ပြောရှာပေးပါမယ် true လို့ပြောတဲ့ဟာတွေက20နဲ့30ကြားဖြစ်ပြီးတော့20ထက်20ကနေပြီးတော့20 30အထိပေါ့နော်20ကနေ30အထိလူတွေအကုန်လုံး true လို့ပြောမယ်ကျန်တဲ့ဥစ္စာတွေ20အောက်18တို့30ကျော်သွားတဲ့35ဒီနှစ်ယောက်ကတော့ false လို့ထွက်မှာဖြစ်ရအဲ့လိုမျိုးလိုချင်တယ်ဆိုလဲနှစ်ခုလုံးမှန်မှရမယ်ဆိုတော့n ကိုကျွန်တော်တို့သုံးတယ်ပထမဆုံးတစ်ခုချင်းစီပဲအရင်ရှာပြမှာပို့ပြီးတော့နားလည်လွယ်အောင်ပေါ့နော်ရှင်းတော့မယ်20နဲ့
ကြီးလားညီလားဆိုတာပထမ expression ကဘယ်လိုရေးလဲညီမချင်း B2 က20ထက်ကြီးရင်ကြီးမကြီးရင်ညီအဲ့ဒါဆိုရင်ကျွန်တော်ဒီတိုင်းအဖြေရှာလိုက်လို့ရှိရင်ဘာဖြစ်လဲအဲ့တိုင်းအဖြေရှာရင်35လဲမှန်တယ်လို့ပြောမှာ20ထက်ကျော်တဲ့ဟာတွေမှပြည့်တဲ့ဟာတွေမှတည်းအကုန်လုံးမှန်တယ်လို့ပြောမှာ35ပါတယ်ဒါ30ထက်ငယ်ငယ်မငယ်ညီလို့ပြောပြန်ရင်လေbetween ဆိုတဲ့အဓိပ္ပာယ်ကိုမတက်ရအောင်30ထက်ငယ်တဲ့ဟာတွေအကုန်လုံးတော့18နှစ်ပါလာအခုလိုချင်တာကကျွန်တော်ကနှစ်ခုလိုချင်တာ20ထက်လဲကြီးရမယ်ပြည့်ရမယ်30ထက်လဲမကြော်ရအောင်20ထက်လည်းမငယ်ရအောင်30ထက်လည်းမကြော်အောင် between ဒီလိုမျိုးသွားအဲ့နှစ်ခုလုံးမှန်မှရမယ် and ညီမချင်း and ကွင်းစားပေါ့နော်အဲ့နှစ်ခုလုံးမှန်မှဆိုတော့ n ပဲနော်အဲ့ဆိုကျွန်တော်တို့ပထမဆုံး b2 ကကျွန်တော်20ထက်ကြီးရင်ကြီးမကြီးရင်ညီကနန်းဆိုဒီတိုင်းရေးတယ်နော်နောက်ပြီးတော့30ထက်ဆို b2 ပဲပြန်သွားပါနော်ဘာလဲငယ်ငယ်မငယ်ညီဘာလဲ30ထက်အဲ့နှစ်ခုလုံးညီလို့ရှိရင်တော့ true လို့ပြန်မယ်နော်အဲ့တော့ဒီမှာ20နဲ့30ကြာ25ဒီမှာ fair နဲ့ဆွဲချလိုက်တယ်မှားတဲ့ဥစ္စာကတော့ဒီ35ရဲ့18ရဲ့အတွက်ပဲမှားဒါကကျွန်တော် n သုံးသွားတာเนาะဆိုဒီနေရာမှာနောက်တစ်ခုမေးခွန်းတစ်ခုကိုကျွန်တော်သွားတယ် under 25ဒါမှမဟုတ်ရင် female ဖြစ်ရမယ်အသက်25နှစ်အောက်ငယ်ငယ်မငယ်ရင်မိန်းကလေးဖြစ်တဲ့လူပဲလက်ခံမယ်ဆိုပါတော့ဒါ criteria တတ်မှတ်လိုက်လို့ခေါ်တယ် criteria ဒီဥစ္စာ criteria ပေါ့နော်စံနှုန်းပေါ့နော် okay အဲ့ဒါဆိုတော့နှစ်ခုပဲရှာရမှာเนาะ25ထက်ငယ်လားအရင်ကြည့်မှာပေါ့အဲ့လိုဆိုတော့ဒီမှာ n နဲ့သွားသုံးလိုက်မယ်ဆိုမှားတယ်ဘယ်လိုပြောရလဲဆိုတော့ကျွန်တော်ဒီမှာ25ထက်ငယ်သလားဆိုတော့အရင်စစ်တော့ b2 less than 25နောက်ပြီးတော့ n ခံပြီးတော့မှ c2 equal female အဲ့လိုဆိုဘယ်လိုအဓိပ္ပာယ်တက်အောင်လားဆိုတော့25နှစ်ထက်လည်းငယ်ရမယ်မိန်းကလေးလည်းဖြစ်ရမယ်ဆိုတဲ့အဓိပ္ပာယ်တက်ရောက်သွားတဲ့အတွက်ကျွန်တော်လိုချင်တာက25နှစ်အောက်တောင်မဟုတ်ရင်မိန်းကလေးလို့ပြောတာမိန်းကမှာ25နှစ်အောက်ဖြစ်ရင်ဖြစ်25နှစ်အောက်ဖြစ်ယောက်ျားလေးမိန်းကလေးမကြွေးဘူးပြောချင်တာက20တို့24တို့18တို့သုံးခုလုံးကျုံတယ်ဒါပေမဲ့အခုဒီတိုင်းသာရေးလိုက် n ကိုဒါသုံးထားလို့ရှိရင်တော့အဓိပ္ပာယ်ကမိန်းကလေးလည်းဖြစ်မှာပဲအဲ့ဒါဆိုဘာပါလဲ20ထဲမှာမတဥစ္စာပါမယ်35တော့မပါဘူးဒါပါမယ်ဒါလည်းဒါမပါလာတော့18နှစ်မပါလာတော့ဒီမှာကြည့်ကျန်တဲ့ဥစ္စာတွေတော့မှန်နိုင်ပေမဲ့အောက်ဆုံးတစ်ယောက်က18နှစ်25ရဲ့အောက်ကိုတော့အကျုံးဝင်တဲ့အတွက်ကျွန်တော်လည်း true ဖြစ်ရမှာကျန်တဲ့ဟာတွေတော့မှန်နိုင်တယ်ဒီမှာfalse ဖြစ်နေတယ်25ဒါငကိုတွေက25တက်အောက်မဟုတ်တဲ့အတွက်သူက false ဖြစ်မှာဟုတ်တယ်25အောက်လည်းဖြစ်တယ်မိန်းကလေးလည်းဖြစ်တယ်နှစ်ခုလုံးထဲမှာမှန်တဲ့အတွက်မှန်တယ်ဒီကောင်ကမှားတယ်ဒီကောင်ကလည်းမှန်တယ်မိန်းကလေးဖြစ်နေလို့ပေါ့နော်အဲ့ဒါဆိုရင်ဒီဥစ္စာတိကျလားဆိုတော့ဒီနေရာမှာမှားတယ်အဲ့ဒီနေရာမှာကျွန်တော် NSR ဒီမိကုန်းနဲ့ကိုက်ညီတာဆိုရင် or ဆိုတာကိုသုံးလိုက်တယ် or ရဲ့အဓိပ္ပာယ်ကတော့ဒီတစ်ခုနှစ်ခုတည်းကနှစ်ခုသုံးဖို့နောက် argument တွေထည့်တာအဲ့ဒီထဲကတစ်ခုမှန်ရပြီဒီဟာမှန်ရင်မှန်မမှန်ရင်ဒါမှန်ဒါမှမဟုတ်ရင်နောက်တစ်ခုမှန်တစ်ခုမှန်ရတယ်နှစ်ခုမှန်လည်းရတယ်သုံးခုမှန်လည်းရတယ်လုံးဝအကုန်လုံးမှားမှပဲမှားတယ်လို့ပြောမှာအဲ့တော့25နှစ်အောင်ဟုတ်လားအရင်ကြည့်တယ်ဟုတ်တယ်ဆိုရင်တော့လက်ခံမယ်မဟုတ်ဘူးဆိုရင်မိန်းကလေးဖြစ်လားထပ်ကြည့်မယ်မိန်းကလေးလည်းမဖြစ်ဘူးဆိုရင်တော့မှားတယ် fair နဲ့ဆွဲချလိုက်တာကြတော့ဒီမှာ true ဒီမှာ25နှစ်ဟုတ်လားဟုတ်တယ်မိန်းကလေးလည်းဟုတ်တယ် true 25နှစ်ဟုတ်လားမဟုတ်ဘူးသို့တော့မိန်းကလေးဖြစ်တယ် true လက်ခံပြီ25နှစ်ဟုတ်လားဟုတ်တယ်မိန်းကလေးဖြစ်မကြည့်တော့ဘူးနော်25နှစ်ဟုတ်လားမိန်းကလေးဖြစ်မကြည့်တော့ကျန်တဲ့လူတွေအကုန်လုံးလက်ခံလို့ရပြီတယောက်ပဲ25နှစ်အထက်ယောက်ျားလေးတယောက်ပဲလက်မခံတော့ဒါမျိုးဖြစ်သွားတာ okay ဒါကကျွန်တော် logical expression logical expression တစ်ခုတည်းနဲ့တွက်လို့မရတဲ့ logical function တွေပေါ့နော် logical expression တွေကိုပေါင်းစပ်ပြီးတော့ and or ဆိုတဲ့ဥစ္စာတွေသုံးလို့ပဲနောက် combination လုပ်တယ်လို့ခေါ်တာပေါ့နော်အဲ့ဒီနေရာမှာ XOR လို့ခေါ်တယ် exclusive OR လို့ခေါ်တာပေါ့နော်ဆိုတော့သူရဲ့အဓိပ္ပာယ်ကတော့ OR or pure အတွက်သုံးတယ်အဲဆိုတော့ဟိုဖြစ်မဖြစ်ရင်ဒါဖြစ်ဆိုတဲ့ဟာပဲဟိုလည်းဖြစ်တယ်ဒါလည်းဖြစ်တယ်ဟိုလည်းမဖြစ်ဘူးဒါလည်းမဖြစ်ဘူးဆိုတာမရအောင်လို့ဆိုတော့အဓိပ္ပာယ်က XOR ရဲ့အဓိပ္ပာယ်ကကျွန်တော်ဆိုကြပါတော့တစ်ခုက true ဖြစ်မယ်နောက်တစ်ခုက true ဖြစ်မယ်ဆိုလို့ရှိရင် XOR ဘာပြမလဲဆိုရင် false လို့ပြမယ်ဘာဖြစ်လို့လဲဆိုတော့ तू ကတစ်ခုသုံးမဟုတ်တစ်ခုကမှားပြီးတစ်ခုကမှန် or condition တိုင်း exclusive ဆိုတာတီးတန့်ပေါ့နော်တီးတန့် or တီးတန့်မယ် or တီးတန့်ကိုပဲ true လို့ပြောမှာဒါ or မဟုတ်ဘူးနှစ်ခုလုံးမှန်နေတယ်နှစ်ခုလုံးမှန်နေတော့ဒီကောင် or ထဲမှာထပ်ဖို့ကျွန်တော် n ထဲမှာသွားအကျုံးဝင်တယ်နောက်တစ်ခုကကျွန်တော်တစ်ခုကလည်း false ဖြစ်မယ်နောက်တစ်ခုကလည်း false ဖြစ်မယ်ဆိုရင်လည်း तू က x or ကဘာလို့မလဲဆိုရင် false နဲ့ပဲပြန်ပေးမယ်ဒါပေမဲ့တစ်ခုက true ဖြစ်ပြီးတစ်ခုက false ဖြစ်တယ်ဆိုရင်တော့ तू က true သူက or တီးတန့်တစ်ခုကအရှိရတစ်ခုကပဲ false ဖြစ်နောက်ကတစ်ခုက true ဖြစ်ရင်လည်း
true true ပဲဒီလေးမျိုးဒီလိုဆုံးဖြတ်တာဘာလို့ဆိုရိုးရိုး or နဲ့ကြတော့ဘာထူးကြလဲဆိုရိုးရိုး or ဒါက x or မှာသုံးတယ်ဥစားရိုးရိုး or ဆိုလို့ရှိရင်တော့ကျွန်တော်ဘာဖြစ်သွားလဲဆိုတော့တစ်ခုနှစ်ခုလုံးမှန်ရင်လည်း true ပဲဒီနေရာမှာကွာတော့တာပေါ့နော်နှစ်ခုလုံးမှန်ရင်လည်း true ပဲဒီနေရာမှာတော့ false ဖြစ်မယ် true ပဲဒီကောင်မှာတော့ false ဖြစ်မှာဖြစ်ပြီဒီကောင်တွေကတော့ true ပဲဖြစ်မှာဆိုတော့ဘာကွာလဲဆိုရိုးရိုး or ကမှန်တဲ့ဥစ္စာတစ်ခုပါတာနဲ့ကိုစပြီးတော့ true ပေးပြီဒါပေမဲ့ exclusive or ဆိုတာတီးတဲ့ or ပဲလုံးဝ or တစ်ခုမဟုတ်တစ်ခုပဲတစ်ခုကမှန်တစ်ခုကမှားနေမှာအဲ့ဒါကိုမှ true ပေးမယ်ကျွန်တော်ဥစ္စာအဲ့လိုမျိုးသွားတာဒါလည်းအချိန်ကြီးကဒါပေမဲ့ကျွန်တော်ထဲတာတကယ်တော့အတုံးနေပါအဓိက n နဲ့ or ကိုအဓိကသုံးတယ်နော်ဒီသဘောတရားတွေကတော့ကျွန်တော်ကျောင်းမှာတက္ကသိုလ်မှာကျွန်တော်ဒီ logic gate ဆိုတဲ့အခန်းမှာသင်ချာမှာသင်ဘူးကြမှာပါ basic ပဲသင်ချမှာပဲဖြစ်ပေါ့နော်ကျွန်တော် first year မှာလောက်တည်းသင်ရပါတယ်နော်ဒါလေးတွေပြန်ကြည့်ပေါ့နော်သိထူထူတော့မို့ဒီမှာတော့ exam မှာတော့ function နာမည်လေးတွေနဲ့တွဲပြီးသုံးရတာပေါ့နော် okay အဲ့လိုဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောမယ်ဆိုရင်ဒီမှာဆိုကြပါတော့25နှစ်ရောက်ဖြစ်ရင်ဖြစ်မဖြစ်ရင်မိန်းကလေးဖြစ်ဒါမျိုးပဲတော့မှာဆိုတော့အဲ့ဒါမျိုးမေးခွန်းကိုပြောမယ်ဆိုလို့ရှိရင်နော်25နှစ်အောက် UND under 25 or female အဲ့လိုမျိုးပြောလိုက်တယ်ဆိုလို့ရှိရင်အဓိပ္ပာယ်ကကျွန်တော်တို့ဒီဟာဘာပြောချင်တာလဲဆိုတော့တစ်ခုမဟုတ်တစ်ခုပဲဖြစ်ရမှာနှစ်ခုလုံးဖြစ်ခွင့်မရှိဘူးเนาะအဲ့ဒီမှာကျွန်တော်တည်တံ့ပြန်ရေးမယ်ဆိုရင် not both နှစ်ခုလုံးမဟုတ် both not both နှစ်ခုလုံးမဟုတ်ဘူး25နှစ်အောက်လည်းဖြစ်ပြီးတော့ female လည်းဖြစ်မယ်ဆိုလည်းမဟုတ်ပြောချင်တာတခု25နှစ်အောက်ဖြစ်ရင်ဖြစ်မဖြစ်ရင်မိန်းကလေးဖြစ်ကျွန်တော်အဲ့ဒါမျိုးသွားမယ်ဆိုရင်ဒီအနေအထားမျိုးမှာတော့ x or ဆိုတဲ့ဥစ္စာကျွန်တော်တုံးလိုက်လို့ရှိရင်25နှစ်အောက်ဆိုတဲ့ဥစ္စာ B2 က25 and greater or less than 25အဲ့ဒီတိုင်းဖြစ်ရင်ဖြစ်မဖြစ်လို့ရှိရင်ဘာဖြစ်ရမလဲ C2 က female ဖြစ်အဲ့ဒါမှနှစ်ခုလုံးဖြစ်ခွင့်မရှိဘူး25နှစ်အောက်လည်းဖြစ်မယ် female လည်းဖြစ်မယ်ဆိုတော့ဒီများကဘာဖြစ်သွားမလဲ false ဖြစ်သွားမှာ true ဒီရိုးရိုးဟွာနဲ့မတူတဲ့ဒီနေရာမှာ true ဖြစ်နေတဲ့ကောင်က false ပြောင်းသွားမှာ x ဆိုကျန်တဲ့ဟာတွေတော့အကုန်တူတူပဲဘယ်နေရာမှာသွားကွာလဲဆိုတော့ဒီမှာလည်းဒီတိုင်းပဲ25နှစ်အောက်လည်းဖြစ်တယ် female လည်းဖြစ်တယ်နှစ်ခုလုံးမှန်နေတဲ့အတွက်ဒီကောင်တွေမပါလာတော့ဘဲနဲ့တစ်ခုပဲမှန်တယ်25နှစ်အောက်ဖြစ်ရင်မဖြစ်ရင်သူက female ဖြစ်တယ်သူက25နှစ်အောက်ဖြစ်တယ်တစ်ခုပဲမှန်တဲ့ကောင်တွေအတွက်ပဲကျွန်တော်ဒါကတော့ x or လို့ခေါ်တယ်နော် x or ဆိုတာ exclusive or နော် or နဲ့မတူတဲ့အကြောင်း or တိတန့်ပေါ့နော်သူကဒါပေမဲ့ or ဒီ or ကကြတော့ in နဲ့ပတ်သက်တာနှစ်ခုလုံးမှန်တယ်လည်းလက်ခံပြီးတော့ x or ကတော့နှစ်ခုလုံးမှန်ရင်လည်းလက်မခံဘူးနှစ်ခုလုံးမှားရင်လည်းလက်မခံဘူးလုံးဝ or or တိတန့်ကိုပြောတာနော်နောက်တစ်ခုက not ဆိုတဲ့ function ရှိသေးတယ်တခြားဥစ္စာတွေလည်းရှိပါတယ်ကျွန်တော်အဓိကအခြေခံကြတဲ့၄မျိုးပဲကျွန်တော်ရွေးပြောလိုက်တော့မယ်နော်အဲ့ဒီမှာကျွန်တော်ဒီမှာဒီဟိုပါပေါ့ဆိုတော့ not ဆိုတဲ့ဥစ္စာကတော့ကျွန်တော်တို့ပြောင်းပြန်ပြောတာဥပမာဆိုကြတော့ကျွန်တော်တို့ကဟိုမှာလည်းသုံးပါတယ်ကျွန်တော်အပေါ်ကနေတော့ hyphen လိုမျိုးအကောက်ကလေးတင်တဲ့ဥစ္စာပေါ့နော် not ဆိုတဲ့အဓိပ္ပာယ်ပေါ့နော်ဥပမာဒီ not true ဆိုရင်ဘာဖြစ်မလဲကျွန်တော်ဒီလိုရေးတယ် not true ဆိုတာအဖြေက false ဖြစ်တယ်ဥပမာဒီမှာညများချင်းnot not ဆိုပြီးဒီမှာ true လို့ရေးလိုက်ရင်သူကပြောင်းပြန် enter ခေါက်ရင် false ထွက်တယ်ဒီမှာညများချင်း not false အဲ့မှာမေးစရာရှိတာပေါ့နော်ဟာဆရာ true တွေ false တွေကိုဘာဖြစ်လို့မျက်တောင်ဖွင့်ပိတ်ထဲမိတာသူတို့ကစာလို့မတတ်မှဘူးသူက logical value ဆိုရင်မျက်တောင်ဖွင့်ပိတ်ထဲမှာရေးစရာမလိုရိုးရိုး pure text ကိုပဲကျွန်တော်မျက်တောင်ဖွင့်ပိတ်ထဲမှာဒီလိုရေးရတယ်နော် okay ဒီမှာ sorry တစ်စလုံးလက်ကသွားထောင်းပြီလို့နော် not ဒီမှာကျွန်တော် false ဒါဆိုရင်ဒါရိုးရိုးစာဖြစ်သွားတယ်ဒါပေမဲ့ excel ကဘာဖြစ်လဲဆိုတော့သူကသိပါတယ်သူ auto သိတယ် true လို့ပြန်တယ်နော်ဒါပေမဲ့တေချာတာတော့ကျွန်တော်ဒီမှာကျွန်တော်ရေးမယ် SUM SAM ဆိုပြီးတော့ကျွန်တော်မျက်တောင်ဖွင့်ပိတ်ထဲမှာ25ဆိုတဲ့ဥစ္စာကိုရေးလို့ရပါတယ်နော်ပြဿနာတော့မရှိဘူးနော်25နဲ့30ဆိုကျွန်တော်ဒီလိုပေါင်းလို့ရတယ်55အဖြစ်ထွက်တယ်ဒါပေမဲ့ကျွန်တော်ဒီကောင်ကဏ္ဍတွေအတွက်ကတည်တဲ့အအောင်စားပြီးတော့မျက်တောင်ဖွင့်ပိတ်ထည့်စရာမလိုဘူး logical value ဆိုတဲ့ဟာတွေအကုန်လုံးအတွက်ကိုမျက်တောင်ဖွင့်ပိတ်ထည့်စရာမလိုဘူးဒါပေမဲ့ text ဆိုတဲ့ဥစ္စာတွေအတွက်ကတော့စာသားတွေအတွက်ကတော့မျက်တောင်ဖွင့်ပိတ်ထည့် not အခုပြောချင်တဲ့ဥစ္စာ not ကဥစ္စာကတော့ယောက်ျားလေးလည်းမဖြစ်ရဘူး25အောက်လည်းမငယ်ရဘူးဆိုတဲ့ဥစ္စာကိုကျွန်တော်ရှာခြင်းနဲ့ဆိုပါတော့နော်အဲဆို not male male not male တခုရင်ဆုံးရှာမယ်
နော်ဒီမှာတစ်ခုရိုးရှင်းမယ် not male ဆိုတဲ့ဥစ္စာဒီမှာ not not ဘာလို့လဲကျွန်တော်တို့ c2 က equal နော် sorry male male အထည့်လိုက်လို့ရှိရင် male ဖြစ်တယ်ဆိုတော့ဒီကောင်ဘာဖြစ်လဲဒီကောင်က c2 က male နဲ့ညီပါတယ်ဆိုတော့ဘာဖြစ်လာလဲ true လို့ထွက်လာမယ် true ဆိုတော့ not ဆိုတော့သူ့ပြောင်းပြန်လာလိုက်တယ်လို့ဖြစ်သွားတယ်နော် false ဒါ true ဖြစ်ရင် false ဖြစ်မယ် false ဖြစ်ရင် false ဖြစ်ရင် true ပြောင်းအဲ့ဒါကိုပဲပြန်တွဲလို့ရတယ်အဲ့ဒီ not တွေကိုပြန်ပြီးတော့ or နဲ့ပြန်တွဲလို့ရတယ် and နဲ့ပြန်တွဲလို့ရတယ်အဲ့နောက်တစ်ခုယောက်ျားလေးလည်းဖြစ်မယ်နောက်တစ်ခုကဒီထပ်ပြီးတော့ complex လုပ်လို့တော့ရတာပေါ့နော်တကယ်လက်တွေ့လုပ်ငန်းထဲမှာတော့အဲ့လောက်ထိတော့မသွားတော့ဒီသဘောတရားနားလည်ပြီဆိုကျန်တာဆက်သွားတယ်ကျွန်တော်တို့ကျောင်းမှာလည်းဖြစ်တဲ့အတွက်เนาะကျွန်တော်ဒီမှာထပ်ပြောမယ်ဆိုရင်မိကုန်းတွေထိပါသေးတယ်ကျွန်တော်ဆွဲဆန့်လို့မကုန်ပါဘူးလာနဲ့ချီတင်ရတဲ့ခေါင်းစဉ်တွေဖြစ်တဲ့အတွက်เนาะဒီမှာဒီလောက်ဆိုလုံလောက်ပါတယ်ကိုပြောချင်တဲ့ concept ကိုမိတယ်ဆိုရင်ရပြီအဓိကနောက်တစ်ခုမိကုန်းလောက်တစ်ခုလောက်ကိုယ့်ကိုဖြည့်ကြည့်ပေါ့เนาะအဲ့ဒါဘာလဲဆိုတော့ခုနကပြောတဲ့မိကုန်းဒီမှာပဲမဆန့်တော့ကျွန်တော်ပြန်ရေးလိုက်မယ် not male male or ဘာဖြစ်ရမလဲ under 25အဲ့လိုဟာမျိုးပေါ့နော်အဓိပ္ပာယ်ကတော့ကျွန်တော်ဘာပြောချင်တာလဲဆိုတော့ not male ယောက်ျားလေးမဟုတ်ဘူးဒါမှမဟုတ်ရင်25နှစ်အောက်ဒီမှာကျွန်တော်နှစ်ခုလုံးကိုခွင်းခတ်ထားလိုက်မယ်နော်ပို့ပြီးတော့ရှင်းရှင်းလင်းလင်းမြင်အောင်25နှစ်အောက်မဟုတ်ရင်မဟုတ်လို့ရှိရင်အဲ့လိုမျိုးပေါ့နော်ဆိုတော့ဒီမိကုန်းမျိုးကိုကိုယ့်ကိုဖြည့်ကြည့်လိုက်ပေါ့နော်ဒါလေးကိုကျွန်တော်ဒီမှာဒီတိုင်းလေးပဲအဆုံးသတ်ပေးထားလိုက်မယ်နော်အဲ့တော့ဒါဆိုရင်အဖြေဘယ်လိုရမလဲဒါလေးကိုကိုယ့်ကိုစမ်းကြည့်ပါနော်โอเคဆိုတော့နောက်တစ်ခုကကျွန်တော်ဒီမှာအဖြေရေးရမယ့်နေရာလေးကိုကျွန်တော်ဝါရောင်လေးခြေပေးလိုက်မယ် homework ပေါ့နော်အဲ့တော့ဒါလေးတစ်ခုဖြေကြည့်ပါမရရင်လည်းကျွန်တော် Google ဒီမှာရှာလို့ရ YouTube ဒီမှာလည်းရှာလို့ရတယ်ကျွန်တော်ဒီမှာ meeting နေ့မှာကျွန်တော်ပြန်ပြီးတော့ဆွေးနွေးလို့ရပါတယ်โอเคဒီမှာနောက်တစ်ခုကတော့ဒီမှာ student ဒီမှာဘာလို့ချင်တာလဲဆိုတော့ sorry pass fail ပေါ့နော် pass pass ဖြစ်လားဆိုတော့နော်ဆိုတော့ဒါလေးကိုကိုယ့်ကိုစဉ်းစားပေးမယ်ဒါတော့အိမ်စာပေါ့နော် pass ဖြစ်ရင်ဒီမှာဆိုရင်ဘာဖြစ်မလဲသူလည်းဘာသုံးပါးသာလုံးအောင်တယ်ဆိုရင်အောင်တယ်နော် true နော်မအောင်ဘူးဆိုရင် false အဲ့လိုမျိုးဖြစ်ရမှာနော်အဲ့ဒါဒီမှာအဖြေကဘာဖြစ်ရမလဲဒီကောင်က true true ဖြစ်မယ်နော်ဒီကောင်ဆိုရင်အောင်တယ်ဒီကောင်မအောင်ဘူးဒါဆိုရင်ဘာဖြစ်ရမလဲ false ဖြစ်ရမယ်နော်အဲ့ဒါဆိုတော့ဒီမှာဘာသုံးရမလဲဆိုတော့တကွက်ဆွဲပြီးတော့ fail နဲ့ဆွဲချလိုက်ရင်အဖြေထွက်အောင်ကျွန်တော်တွက်ပေးရမယ်ဒါကကျွန်တော်တို့လုပ်ပေးရမယ့်ဥစ္စာနှစ်ခုဒါဆိုကျွန်တော် logical function အတွက်ဒီလောက်ဆိုရင်ကျွန်တော်နားလည်မယ်လို့ယူဆပါတယ် okay thank you သင်ပြပါသေး